ကဲဒီနေ့ဆရာမင်းတို့ကိုပန်းချီပြင်နာချက်ကိုဆရာတင်မိမယ်။ဘာပြင်နာရလဲ?ပန်းချီပြင်နာရ။ No ပန်းချီပြင်နာရလို့တုံးလို့မရဘူး။ဆရာတို့ကနိုင်ငံခြားကြီးထိုးထောက်မဲ့ပန်းချီပြင်နာရှင် professional တွေဖြစ်တဲ့အတွက်ပန်းချီလို့မတုံးတော့။ပန်းချီလို့တုံးပါ။ဘလို့တုံးရမလဲ?ပန်းချီ။ပန်းချီ။ဟာလား။အဲ့တော့ဆရာတို့ဒီပန်းချီပြင်ရရပန်းဆယ်မျိုးရှိတယ်။ဘယ်နှမျိုးလဲ?30မျိုး30မျိုးရှိတယ်။အဲ့တော့ဆရာပြောပြမယ်။ပချီပပုပပဲမောင်းတဲ့ရဲ့ဟာဆရာပပဲပဲဒီမောင်းနေတယ်မပါဘူး။အဲ့ဒီဆရာပွင့်ရင်မောင်းလို့မွှေဦးလုံးနဲ့ဟိုဒီနေ့ရာသွင်းနဲ့သွားရှုပ်သွားတာ။အဲ့ရှုပ်ရှုပ်ကုန်တာ။ဟုတ်။အဲ့တော့နေပေါင်းမင်းတို့ကပန်းဆယ်မျိုးသိလို့လား။ဟာပြီးပါတယ်ဆရာ။သိတယ်။ဟုတ်ကဲ့။ဟုတ်ပြီ။ဟောကောင်ပါလေ။ပန်းဆယ်မျိုးတွေကပန်းငါးမျိုးကိုပြောစမ်း။ဟုတ်ကဲ့ဆရာ။ပန်းကြီးပန်းသေးပန်းလာပန်းသေးရေကျက်ပါပါပါချလိုက်ပါငါပါချလိုက်ပါအဲ့ဒါပန်းစက်လုံးမဟုတ်ဘူးလေနင်ကပန်းနဲ့ရေကျက်တွေပန်းကြီးပန်းသေးဘာဆိုင်လို့လဲမင်းပန်းစက်လုံးသိလားသိရစရာသိရင်ပြောရေပန်းမီပန်းခွေးသေးပန်းစက်ကူပန်းကဏမပန်းတော်ပါလာတဲ့ဒီတယောက်ကဏခွေးသေးပန်းစက်ကူပန်းနဲ့ရေပန်းမီပန်းတွေပါလာလေဆရာအဲ့ဒါလေပန်းမယ်ဟာတော်တည်တုံးတော့กว่าဟောဆရာတပည့်ကလည်းပန်းစက်မမသိဘူးပြောပြမှတ်ထားဟုတ်ကဲ့เนาะဆရာပန်းစက်ကိုပြပြပကြီးပကြီးတပုတပုပပဲပပဲတမပကြီးပကြီးတပုတပုပပဲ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 ပကြီးဆရာလေဒီနားလေးလဲနေမတက်တော့ငါမေ့နေတယ်ကွာစပြန်ချက်မှမင်းပြန်ပြောမယ်ဆောက်ရှောက်ဒဲမခွင်းနဲ့ကြားလားကျောက်ကရင်ရင်းရုံနေပြီလို့ကြလားဟုတ်ပါပြီအဲ့တော့မင်းအားဆရာကိုမိချောင်းပုံလေးထူအောင်ဆွဲပြပေးရအောင်ဆရာတင်တဲ့တရားတွေမင်းမမှတ်မိတယ်နော်မမှတ်မိပါဟုတ်တယ်နော်ကဲအဲ့တော့မိချောင်းပုံလားဆွဲပြဆွဲမိချောင်းပုံတိစားဆွဲမင်းတို့အားလုံးကလည်းထိုနည်းတူစွာပဲဆရာမင်းတို့ကြောက်ကုန်ကြီးဆရာဆွဲခိုင်းမယ်ဟုတ်ကဲ့လားဆရာဆွဲခိုင်းတဲ့ပုံနဲ့ထူအောင်လိုက်ဆွဲရမယ်ပြီပြီဆရာအေးဟုတ်ပြီကတားပုံလေမိချောင်းပုံလေးဆရာကမိချောင်းပုံမလားမသာမိချောင်းပုံလားဟမ်နိုင်ငံသားကြီးထိုးပေါက်မဲ့ပကြီးပညာရှင်ကမိချောင်းပုံကတ်တုံးမိချောင်းနဲ့တူအောင်ဆွဲရပါလားဟမ်မတူပါဘူးဆရာရဲ့ဘာလို့မတူအောင်လဲမိချောင်းတေးချာပြောင်းနေမိချောင်းမမသိတောက်တယ်မမသိအိမ်ညောင်မမသိရင်းနေမမသိရင်းနေမမသိတွတ်တွတ်ဟာဘယ်လိုတက်တုံးကောင်းလဲမတူဘူးကွာတေးမိတဲ့ဆရာသိတာကြတာမိမိချောင်းလည်းပြန်ကြည့်အောင်ဘူးတီကိုအစုတက်ထားတဲ့အတိုင်းပဲအမေရကြမင်းဆွေးရမယ့်ပုံကမွေးတကောင်ပပြေးထောင်နေတဲ့ပုံမွေဝေးကြောက်เสียကြီးအတော့မအောင်ဆွဲပြောဟုတ်ကဲ့ထားသွားဆွဲမင်းတို့အလုံးတေချာကြည့်ထားကြမင်းတို့လည်းတေချာနော်အကုန်လေ့လာနော်သူများဘလို့ဆွဲတယ်ဘလို့လုပ်တယ်ဆိုတာကိုရီးယားနိုင်ငံသားကြီးထိုးပါမဲ့ professional ပန်းချီပညာရှင်တွေဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံသားသူတွေမြင်လိုက်တာနဲ့မြမပကြီးကိုလုံးဝသဘောကျသွားတယ်နိုင်ငံသားကြီးထိုးပါမဲ့ professional ဘာပေါ့လားအဲ့ဒီတော့မင်းတို့နေမှာတော့ညိုင်းချီတယ်။ပြိုင်ချာ။ဟာ။ဟဲ့။ဂျာ။ဘာပုံလဲ။မွေးကပြီးထောင်နေတယ်ဂျာ။မသာမသာ။ရတာမွေးတာ။ဟုတ်တယ်ဂျာ။ဟာ။မင်းမွေးကြီးလိုက်အောင်လေမင်းမိုးပြန်မပေါင်းကြာနေတာပဲ။မိုးပြန်မပေါင်းကြာနေတာပဲ။ဟဲ့။ဂျာ။ဘာပြေးထောင်တာဘာမလဲ။အော်ဆရာလေဒီမှာ။ဒီမှာဒီမှာမွေးကပြီးထောင်နေတာ။အော်။တောင်ဘာပြေးထောင်တာ။တေချာကြည့်စမ်းတေချာကြည့်စမ်း။မင်းမွေးကဘာပြေးထောင်လဲမတူမွေးမတက်ရက်နေတာ။ဝင်မတက်ရနေတာဟုတ်ကဲ့ကွာကွာထားလာပါလေတော့တုံးလို့မကြဘူးချက်စီအောင်ကောင်းလိုက်တာမင်းတို့ကောင်းကောင်းအောက်တန်းစားတယ်ဆောက်ခွာပိတ်ချလိုက်မှမွေးနေလည်းမတူဘူးကောင်းနော်ဒီခေါ်တော့မင်းတို့ကိုဆရာဒီနေ့ကစပြီးအခြေခံနေစတင်မအောင်ရတော့ဟုတ်တယ်နော်ဟုတ်ပါတယ်ဟုတ်ပြီအဲ့တော့ဆရာအခြေခံပညာပုံသင်ပေးမယ်ဆွဲပြမယ်เสียซวยไล่ได้ปုံบาปုံบาปုံสู่เราตักกระเนตักกระเนตั้วปะไหนมาไม่ชี้มิล่ะชี้มาครับโอเคดาบาเลยดีว่าไม่ติดอูอสะสู่เราไม่ติดไหนดีอูเนาะโอเคดาบาเลยดีว่าไม่ติดดีอสะสู่เราหอบล่ะแกอะเราเสียปะบีปะจีเยลั่วแฉ่ดิดาบีปะจีเยลั่วแฉ่ดิดาบีดาบาเลยติบิติบิဟုတ်တယ်เนาะติบิဟုတ်ပြီဗျာအဲ့တော့ဒီတစ်ပင်လေးရဲ့ဘေးနားမှာကြတော့ဘာလေးတွေရှိတလဲတောင်တောင်ဟေးတောင်ဟုတ်ပြီနော်အဲ့တော့ဒီတစ်ပင်ရဲ့ဘာလေးကတစ်ပင်ညာကြီးတော့ဘာလေးကကြီးထွားလာလဲအမြေပြီပါ
အမြင့်တွေအမြင့်တွေတောင်းနေဟုတ်လားပြီးသဘောတရားမလှဘူးလားလှပါရဲ့လားလေနော်အော်အဲ့ဒီမှာတစ်ပင်ကကြီးလာတော့ညွင်ရက်တစ်ပင်စေးပတ်ဝင်းနဲ့ဒါဘာတွေကိုင်းကြတာလဲလွယ်ကြာလွယ်ကြလာပြီဒီလွယ်ကြလာတဲ့အချိန်မှာဘာတွေကဖြစ်လဲဆိုတော့ပူးတွေထစ်တွေတန်းနေခါလာတယ်နော်ဟုတ်တယ်နော်အပင်တပင်ဟုတ်ပြီနော်အဲ့လာပြီးတော့ဆက်ဆက်ဘာမှမဖြစ်နဲ့ပုံနေပုံနေတပင်လေးတပင်ကြီးတောင်းကြီးဟုတ်လားတပင်နွေလေးတပင်ကြီးကိုင်းကြလာပြီဟုတ်တယ်နော်အမောလေးကြီးကိုင်းကြလာပြီဟုတ်ပြီကဲအဲ့တော့အပင်ကကြီးွားလာတဲ့အချိန်မှာ तू ကဘာတွေဖြစ်လာလဲဆိုတော့ဘူးတွေထစ်တွေဖြစ်လာမယ်ဘာတွေဖြစ်လာမလဲဝေးဝေးပါဟာဘူးတွေထစ်တွေဒါအပင်ကပင်စီဘူးတွေထစ်တွေဟုတ်လားအဲ့ဒီမှာအကောင်နှကောင်လာနာတယ်ဘာကောင်နာမလဲဆိုတော့ဇီးကွက်ဘာနားလဲဇီးကွက်ဇီးကွက်လာနားတယ်ဇီးကွက်ဒီကောင်လာနားတယ်ဟုတ်လားဒါဘာကောင်ကြီးလဲဇီးကွက်ပါဇီးကွက်ကြီးဟုတ်လားဇီးကွက်ကြတဲ့တခါအကိုင်းတွေအခက်တွေဖြစ်လာရောဖြစ်လာဟာဆရာဆရာဘာလုပ်လဲဟာမင်းတို့ကဆရာဆွဲတဲ့ဘုံကစိတ်ဝင်စားဖို့ကောင်းပါလားဆရာဆရာဘာလုပ်လဲဟာဆရာဆွဲပလေးတွေဆရာဆက်ဆွဲဆရာဆက်ဆွဲဆက်ဆွဲဟုတ်ပြီဟာဆရာဆရာပြီဟုတ်ဟာဆရာဘုံဒီကကြီးပါဟုတ်ဟာဘာလုပ်လဲဘာပါပါဘာလို့ဒီလိုလဲဘာပေါ်ခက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 ်ဆရာလေးဆရာမဆရာမလားဆရာလေးစိတ်ဝင်စားဖို့ပုံမှန်ပါဗျာဟုတ်ဆွဲလာကဟိုမင်းတို့အပင်တွေပါးကိုဆွဲတာလေဟုတ်တယ်လေဟိုဆရာ discovery ကြီးကဘာလို့သွားတူလား discovery ကြီးကဆရာတဲ့ဒီကနေ့မှာဒီပွဲလေးကိုကျင်းပရတဲ့အကြောင်းကြီးပြောပြရအောင်အော်ဒီပွဲလေးကတော့ကျွန်တော်ရဲ့ဒီပကြီးတင်ညာရပြခံပွဲလေးပါခင်ဗျာဟုတ်ကဲ့အဲဒီနိုင်ငံခြားဟာဒီအကိုတွေမားတွေရဲ့ပုံတွေကိုကျွန်တော်တပည့်တွေကထပ်တူသူတို့ဆွဲပြီးတော့ပြသမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အော်မရေဒီနေ့မှာဒီပွဲကိုတက်ရောက်ရတဲ့အကြောင်းကြီးပြောပြတော့ဩစတြေးလျရဲ့မာဒီရဲ့ပကြီးကောင်လမ်းအောင်တရှိရအရှက်ဩဟုတ်ကဲ့ပါအာမစ္စတာဒီနေ့မှာဒီပွဲကိုတက်ရောက်ရတဲ့ခန်းစားချက်လေးကိုတစ်ချက်တော့ပြောပြရအောင်အဲဗီအဲဗီဗယ်ရီဟက်ပီဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ရဲ့ပကြီးဆွဲပြန့်ပွဲလေးနဲ့အတူပုံတူပကြီးဆွဲပြန့်ပွဲအခမ်းအနားကိုအခုပဲဖွင့်လှစ်အကြောင်းကြေညာအပ်ပါလေခင်ဗျာโอเคအခုလိုကြောက်ရောက်ပြီးလေကျွန်တော်တို့မီဒီယာမင်းကြီးများလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကဲဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ဩစတြေးလျမှာရောက်လာတဲ့သတိပေါင်းကံတို့ရဲ့ပုံသူပကြီလေးကိုကျွန်တော်ရဲ့သပိတ်တွေဆွဲပြပေးမှာဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒါပထမဦးစွာမစ္စတာပါပါရဲ့ပုံလေးကိုဆွဲပေးမှာဖြစ်ပါတယ်ကဲအဲ့ဒါသတိစုစုသတိရဲ့ပကြီလက်ရလေးနဲ့မစ္စတာပါပါရဲ့ပုံသူပကြီလေးကိုဆွဲပြီးတော့ပြသပေးပါဦးเนาะကဲဟုတ်ကဲ့ကဲအဲ့ဒါသူ့ကိုပေးပါပါလားခင်ဗျာပုံဆွဲချက်တည်တုံတောင်းမှမှာတယ်ခင်ဗျာနော်ဒီကုမ္ပဏီကပေါ်တာစောက်ချက်ကိုတက်သွားတယ်ဟုတ်ကဲ့ဟိုဒီတစ်ခါကျတော့ကျွန်တော်တို့ဟိုအမားရဲ့ပုံဆွဲပြီးမှဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ကျွန်တော်တို့ဒီအမားရဲ့ပုံလေးငါသပဲ့မိကျက်ကတင်စားလေးဆွဲပြီးမှခင်ဗျာနော်ဟုတ်ကဲ့ခင်ဗျာကျွန်တော်ဖိတ်ပေါ်ပါတယ်ခင်ဗျာပုံမဟုတ်တော့စွဲနိုင်ရတယ်နည်းနည်းသူတို့မှားတော့တာအဲကျွန်တော်တပည့်တွေအမှတ်တမ်းပကြီလက်ရရောက်ပါတယ်ကျွန်တော်ပုံကူသူတို့တေချာဆွဲနိုင်ပါလားခင်ဗျာတေချာဆွဲနိုင်ပါလားဟိုမယုံဘူးဆိုလူကြီးမင်းတို့ကျွန်တော်ပုံကူကျွန်တော်ဆွဲခိုက်ကြပါမယ်ဟုတ်ကဲ့ကဲတမီးခွန်တို့ဆရာပုံကူလေးဆွဲပေးဖို့အတွက်ဆရာဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပုံကူလေးချက်တော့ကြည့်ပြပါဦးခင်ဗျာနော်ကဲလာတပည့်လာဆရာပုံတေချာတူအောင်ဆွဲပြရဟုတ်ကဲ့ကျွန်တော်ရဲ့ပုံလူပကြီးကိုကျွန်တော်တပည့်မတွေဆွဲပြမှာဖြစ်ပါတယ်ခင်ဗျာလူကြီးမင်းတို့ရဲ့ပုံတွေကကျွန်တော်တပည့်ညီနေကြမဟုတ်တီအတွက်သူတို့ဆွဲတာမှားယုံသွားတဲ့အတွက်တောင်းပန်ပါတယ်ခင်ဗျာ
မှာโอเคပါခင်ဗျာကဲဒါကျွန်တော်ပုံပါ